အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လေးကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းနေစောရဲ့တပတ်စာကျဲတော်ကင်ဟောကြားမှုကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောကြားမှုကိုနားမစိမ့်ပြီးမှကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe လုပ်ရသည်ဆိုရင် subscribe လုပ်ပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားဖို့မမေ့ကြပါနဲ့နော်ကျေးဇူးဆက်လက်ပြီးတော့ဆရာကြီးဟိန်းနေစောရဲ့တပတ်စာတဲတော်ပြည်ဟောကြားမှုကိုဆက်လက်ကြည့်ရှု90အားပေးသွားကြပါခင်ဗျာအားလုံးသောချစ်မေကြီးချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကြမှာခြင်းတွေပြည့်စုံကြပါလိမ့်လို့လည်းကျွန်တော်တို့ရဲ့မင်းတင်ကား channel ကနေစွတ်တောင်းမြတ်တာပို့ထားလိုက်ပါတယ်ခင်ဗျာအားလုံးနဲ့ကျေးဇူးတင်ပါတယ်လို့ဆက်ကုန်ရအောင်ဆုံး73ရက်5လ2022ကနေပြီးတော့19ရက်5လ2022ဒီတပတ်တာကာလမှာတွေ့ကြုံရမယ့်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်ပထမအဦးဆုံးတနင်္ဂနွေသားသမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်လည်းကျွန်တော်တို့တဲတော်ကတ်9ကတ်3 2 3 4 5 6 9တနင်္ဂနွေသားသမီးတွေအတွက်တဲတော်ကတ်9ကတ်ဖြစ်ပါတယ်9ကတ်ဖြစ်ပါတယ်နော်ပြီးတော့ပထမအဦးဆုံးအနေနဲ့တနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့တဲတော်ကတ်ကဓာတ်ရှက်လက်တဲ့နမိတ်ဖြစ်ပါတယ်နော်ဓာတ်ရှက်လက်နမိတ်အဲ့တော့ဓာတ်ရှက်လက်နမိတ်မှာဘယ်လိုမျိုးကြုံနေလဲဆိုတော့လူတစ်ယောက်ကိုကြိုးတင်နဲ့တုတ်ထားတယ်မျက်စိကိုပိတ်ထားတယ်။နောက်မှဓာတ်တွေရန်တာတယ်နမိတ်။အဲ့တော့လမ်းပြောင်နေတာကိုညွှန်ပြ။အဲ့တော့တနင်္ဂနွေသားသမီးတွေကဒီကာလမှာဘာတွေဖြစ်တတ်လဲ။တနင်္ဂနွေသားသမီးတွေကလမ်းလျှောက်ရင်းနဲ့လမ်းပြောင်နေတတ်တယ်။နောက်လှော်ရင်းနဲ့နစ်နေတတ်တယ်။အလောက်ကိုင်းနေအဆင်မပြေဖြစ်နေတတ်တယ်။အဓိကတော့အကြံစီမောင်းမျက်နှာမျိုးတွေဖြစ်တတ်တယ်။ကိုကနိုင်ငံခြားသွားမယ်လို့ပြောတယ်ဒါပေမဲ့မသွားဖြစ်ဘူး။ကိုကအလုပ်သွားချောင်မယ်လို့ပြောတယ်ဒါပေမဲ့မလျှောက်ဖြစ်ဘူး။ကိုကလုပ်ငန်းလေးတစ်ခုအမြန်စမယ်လို့ပြောတယ်ဒါပေမဲ့မစဖြစ်ဘူး။စိတ်ကူးနဲ့လက်တွဲနဲ့တထထဲမကြတာမျိုးတွေတနင်္ဂနွေသားသမီးတွေဖြစ်နေတတ်ပါတယ်ဒီကလာမှာဖြစ်တတ်ပါတယ်တနင်္ဂနွေသားသမီးတွေကတဲ့ဒီကလာမှာစိတ်နဲ့ကိုယ်နဲ့မကတ်သလိုဖြစ်နေတတ်ပါတယ်စိတ်နဲ့ကိုယ်နဲ့မကတ်သလိုဖြစ်တတ်တယ်စိတ်မပါလက်မပါတွေဖြစ်တတ်တယ်လုံးမဲ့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 နဲ့မလုံးဖြစ်တာမျိုးတွေကြုံရတတ်တယ်လမ်းကြောင်နဲ့လမ်းပြောင်နေတဲ့လိုဖြစ်တတ်တယ်ကိုယ်လုံးနေတဲ့အရာပေါ်မှာတန်တရာကြီးစွာဖြစ်မိနေတတ်တယ်မလုံးတာမှန်မှမှန်မှမလားမှားနေပြီတင်တယ်ငါတက်နေတဲ့တင်တဲ့အစဉ်ပြေမပြေပါမလားမသိဘူးသတိပြင်ပါနော်ကိုယ့်ရဲ့အလုပ်ကိုင်းတွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့ရည်ရွယ်ချက်တွေဟာတနင်္ဂနွေသားသမီးတွေအတွက်ကွန်ဖီဒန့်အားနည်းပြီးတော့ယုံကြည်ချက်တွေမရှိသလိုဖြစ်နေတတ်တယ်ကိုယ့်လုံးလက်စားအလုပ်တွေကိုရှေ့သက်ပြီးတော့လုံချင်သိခိုင်ချင်သိတွေပျောက်နေသလိုခံစားနေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ဘာလို့ရမလဲဆိုတော့တဲ့ဘာလို့ရမလဲဆိုတော့တနင်္ဂနွေသားသမီးတွေဟာကိုယ့်ရဲ့လက်ကျေအလုပ်ကိုင်းတွေအကြံစီတွေစိတ်ကူးတွေရည်ရွယ်ချက်တွေကိုမျက်လုံးဖွင့်ပြီးတော့မှန်မှန်ကန်ကန်ပြန်လည်စဉ်းစားသုံးသပ်ပြီးတော့အလုပ်ကိုစိတ်နှစ်ပြီးတော့လုပ်ကိုင်းတင်တယ်ကိုယ့်ရဲ့အကြံတီးတွေကိုစိတ်နှစ်ပြီးတော့လုပ်ကံကြိုးစားတင်တဲ့အောင်မြင်တဲ့အောင်မြင်အောင်လုပ်တဲ့အချိန်ကာလဖြစ်ပါတယ်။စိတ်လေနေတာတွေစိတ်ထွေနေတာတွေမရှိတင်ပါအောင်နော်။နံပါတ်နှစ်ကဆွေမျိုးသားချင်းနေတဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာတ်သွားတက်ကတရက်ဖူးနမိတ်အဲ့တော့ပွဲကြမ်းရတော့မဲ့အချိန်ကာလဖြစ်ပါတယ်။ဒါတစ်ချိန်လုံးဆွေမျိုးသားချင်းနေအတွက်စိတ်သောကရောက်နေတယ်ဒီအချိန်မှာတော့တီးမခံနိုင်တော့ဘူးမရတော့ဘူးဆွေမျိုးသားချင်းလည်းမထားတော့ဘူးငါကတော့ပွဲကြမ်းဖြစ်မယ်အဲ့လိုကြမ်းလိုက်ရတယ်မကြမ်းလို့လည်းမရတော့တဲ့အနေအထားကိုကြုံရတတ်တယ်။အဲ့တော့ကြမ်းလိုက်မှအလေဆွေမျိုးသားချင်းတွေကအချိုးတွေပြောင်းပြီးတော့အမေအဆင်ပြေသွားတာမျိုးတွေဖြစ်တတ်တယ်တဲ့နော်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေးအတိုက်ခံလေးတွေသဘောပြောရဆိုရရှင်းရလင်းရတဲ့သဘောအဲ့လိုသဘောလေးတွေကြုံရတတ်တယ်တဲ့နော်အဲ့လိုသဘောလေးတွေကြုံရတတ်တယ်အဲ့လိုမကြုံကွာအဖက်ဘက်ကနေစဉ်းစားပြီးတော့ရှောင်နေတာပေါ့နော်အဖက်ကနေစဉ်းစားပြီးရှောင်နေတာရှောင်နေနဲ့အဖက်ဘက်ကနေစဉ်းစားပြီးတော့ရှောင်နေတာရှောင်လို့မရတော့ဘူးထိတ်တိုက်တွေးနေရတဲ့အချိန်ကာလဖြစ်တယ်မပြောလို့လည်းမရတော့ဘူးပြောရတဲ့အနေအထားမျိုးကြုံတယ်အဲ့တော့ပြောလိုက်မှအမဲလေးအဆင်ပြေသွားတာဆွေမျိုးတွေကအချိုးပြောင်းသွားတာကိုယ်ဗမာပကန့်လုပ်နေတဲ့ဆွေမျိုးတွေကလည်းနည်းနည်းလေးအဆင်ပြေသွားတယ်ပြောမကောင်းဆိုမကောင်းဆွေမျိုးတွေကလည်းအဆင်ပြေသွားကျေးဇူးကန့်တဲ့ဆွေမျိုးတွေကလည်းအချိုးလေးတွေပြောင်းသွားတာမျိုးတွေဖြစ်တတ်ပါအဲ့တော့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့တဲ့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့နဖူးတွေဒူးတွေနော်အဲ့လိုမျိုးတွေပြောရဆိုရမယ့်ကိစ္စချင်းလုံးဝအာမနာပါနဲ့ရရတာပြောပါအဲပြောတဲ့အတွက်လည်းကောင်းသွားတယ်ပြောမှကောင်းသွားတာမျိုးဖြစ်တတ်ပါတယ်နံပါတ်3ကတော့လူမှုရေးပေါ့လူမှုရေးကတော့ဒါမှန်မှန်ကန်ကန်မဆုံးဖြတ်နိုင်အောင်ဆိုတဲ့နမိတ်ဖြစ်ပါတယ်။လူမွေးကမှန်မှန်ကန်ကန်မဆုံးဖြတ်နိုင်အောင်။နောက်ကိုပေါင်းနေတဲ့ပေါင်းသင်းတွေမောင်ပြူကတော့ကောင်းတယ်ဟဲ့။မောင်နီကတော့မကောင်းဘူးဟဲ့။အာဒီပေါင်းသင်းကတော့အကျိုးပေးမှာဟဲ့။ဒီပေါင်းသင်းကတော့အကျိုးမပေးဘူးဟဲ့လို့ပြောဖို့အတွက်စောသေးတယ်တဲ့။ခဏလေးစောင့်ကြည့်ပါအောင်တဲ့။ကိုယ့်ရဲ့အပေါင်းသင်းတွေကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့လူမွေးတွေပါပေါင်းညာသားတွေလား။ဒါနည်းနည်းလေးစောင့်ကြည့်မှအဖြစ်ပေါ်မှာဖြစ်ပါတယ်တဲ့။နောက်ငွေချင်းနဲ့ပတ်သက်တဲ့ကန်တာတာမှာကျတော့မယ်ရော်ကြီးကကြားတယ်။မယ်ရော်ကြီးဆိုတာအေဂျင့်သားယာချင်းကိုညွှန်ပြတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကန်တာတာတွေကတော့ကောင်းတာပေါ့။ငွေချင်းနဲ့ပတ်သက်ရင်အဆင်ပြေမယ်။စိတ်ချမ်းသာရမယ်ကြံစားတာကောင်းမယ်အဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့ပူပန်နေတဲ့ဆွေမျိုးသားချင်းတွေဆိုရင်တော့ပူပန်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်တော့မပူနဲ့လို့ပဲပြောရမှာပေါ့နော်ငွေချင်းနဲ့ပတ်သက်ပြီးတော့ကြံစားတာကောင်းမှာကျမကြီးနဲ့ပတ်သက်ရင် A grade ကကြတယ် A grade ကကတော့ဒူးနာတာတို့နော်အဲ့လိုမျိုးလေးတွေတော့ဖြစ်တတ်ပါတယ်ခြေထောက်နာတာတို့နောက်ထိုင်ရထားခက်တာတို့အဲ့လိုမျိုးလေးတွေတော့ကျုံရတတ်နောက်ကျမကြီး
အာပညာရေးပညာရေးနဲ့ပတ်သက်ရင်တော့သူကကျဲပွဲဧကရီကကြတာပေါ့နော်ကျဲပွဲဧကရီသွားတော့အင်တာကောင်းပါအဲ့တော့ပညာရေးကိစ္စတွေစောင့်ဝဲပြည်သူချင်းနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းတက်ဖို့တိုးစားအထုတ်နေတဲ့ကိစ္စတွေဆိုရင်ထူးထူးခြားခြားအောင်မြင်မဲ့ကံတာမျိုးရှိပါတယ်။နောက်အချင်းချင်းတော်ရေးနဲ့ပတ်သက်ရင်တော့ဓာဘယမနမိတ်ကြတယ်ဓာဘယမဆိုတာကဘာဝင်ညွန်ပြတာလဲဆိုတော့မာနတွေပေါ့နော်မာနတွေဒဂွန်ထူပြီးတော့အချင်းချင်းတော်ရေးတွေမှာအဆင်မပြေဖြစ်တတ်တယ်ကိုယ့်ရဲ့အချင်းချင်းတော်ရေးမှာကိုကမာနတွေကိုလွဲမစွာအသုံးချမိနေတတ်တယ်အဲ့တော့မထားတဲ့မာနတွေဖြစ်တတ်တယ်မထားတဲ့မာနတွေကိုမထားတဲ့လူပေါ်မှာထားလို့ပြီးတော့မှနောင်တတွေရမိတတ်။ဆရာရဲ့ကျွန်မပေါ်မှာဒီလောက်ကောင်းတာကျွန်မသူ့ကိုဒီလိုကြီးဆက်ဆံလိုက်မိတယ်ပေါ့နော်။မှားတယ်။ကျွန်မသူအဲ့သူကောင်းတဲ့အချိန်မှာကျွန်မကောင်းခဲ့ရင်အတော်သားဆိုတဲ့နောင်တမျိုးတွေနော်နောင်တမျိုးတွေရရှိတတ်တယ်။အဲ့တော့တင်းငွေသားသမီးတွေကအခြေအနေတော်ရင်းနဲ့ပတ်သက်ပြီးတော့မာနမထားနဲ့နော်မာနမထားနဲ့ကိုယ့်ရဲ့ချစ်သူပေါ်မှာငင်းငင်းသားသားနူးနူးညံ့ညံ့တိမ်တိမ်မွေ့မွေ့ဘယူးတဆိုင်ရှိပါစေ။သူ့ရဲ့တန်ဖိုးအသိပါ။ကိုယ့်ပေါ်မှာကောင်းတဲ့ချစ်သူပေါ်ကိုယ့်ပေါ်မှာနားလည်မှုအပြည့်အဝရှိတဲ့အိမ်တော်ဘက်ပေါ်မှာကိုကပြန်ပြီးတော့ကောင်းတဲ့နဲ့နမိတ်ဖြစ်ပါတယ်အဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့ Queen နဲ့ Queen ဆိုတာဘယင်မပေါ့ဗျာဘယင်မဆိုတာကန်တာကောင်းတာပေါ့နော်အဆင်ပြေတယ်ဒါပေမဲ့ကိုကလည်းပဲပြန်ပြီးတော့ကောင်းဖို့လိုတာပေါ့ကိုသူကကောင်းတယ်ကိုကပြန်မကောင်းဆိုတော့တောင်းတဲ့တောင်း balance မဖြစ်ဘူးပေါ့ balance မဖြစ်တော့အဆင်မပြေဖြစ်တတ်တယ်အဲ့တော့ကိုပေါ်မှာကောင်းတဲ့ချစ်သူကိုပေါ်မှာအိမ်တော်မှာကောင်းတဲ့အိမ်တော်ဘက်ပေါ်မှာကိုကပြန်ပြီးတော့ကောင်းဖို့ကြိုးစားတဲ့အချိန်ကာလဖြစ်ပါတယ်ကိုကကိုယ့်ရဲ့စိတ်လိုက် member တွေမာနာတရားတွေဒဂွန်ထူပြီးတော့အနံ့ယူနေမိတယ်ဆိုရင်အချိန်မီပြန်ပြီးတော့တောင်းပန်တဲ့နဲ့အချိန်မီပြန်ပြီးတော့ပြုတ်ပြင်းတဲ့အချိန်ကာလဖြစ်ပါတယ်။ဒီမှာဓာဘယင်မှားတယ်ဓမ္မတာ။မာနတွေဓာဆွတ်ဆက်ကြီးပြီးတော့ဟိုအဝေးကိုလည်းပြန်လဲပြန်သွားဝမ်းနဲ့ကြေကွဲရတာမျိုးဖြစ်တတ်တာပေါ့နော်။အာတနင်္ဂနွေသားသမီးတွေတွေကန်တာတာကိုဖတ်ကြားပေးကြတာဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေတွေအကျိုးပေးတဲ့ကံကောင်းနေတဲ့အယောင်နဲ့အဲ့ဒါဘာလဲဆိုတော့အဖြူရောင်နဲ့အစိမ်းရောင်နဲ့ကောင်းပါ။အဖြူရောင်ကောင်းတယ်အစိမ်းရောင်ကောင်းတယ်။နောက်ထီတို့တာတွေကန်သမဲတို့တာတွေဝါသနာပါလဲတနင်္ဂနွေသားသမီးတွေဆိုရင်နှဲ့စား၄စုံ၄စားနှဲ့စုံစားတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပေါ့နော်။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုခရေညွန်ချောင်းညွန်လို့နော်ခရေညွန်ချောင်းညွန်ပေါ်ရေခေါဆွဲတဲ့အဲ့ဒါတခုမဟုတ်တခုကတ်လို့ပူတော့ပြောစီတော့မှာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်နော်ကဲကျွန်တော်တို့တနင်္လာသားသမီးတွေအတွက်တဲတော့ချိုးပါပြီတနင်္လာသားသမီးတွေ73ရက်နေ့ကနေ69ရက်နေ့ထိတဲတော့က9ကတ်ကြည့်ပြီးတော့ကံကြမ္မာကိုနမိတ်ဖတ်ပြီးမှာဖြစ်ပါတယ်နော်1 2 3 4 5 6 9 9ကတ်ပါဒါဂျိုး9လုံးရှိတဲ့အတွက်9ကတ်ဖြစ်ပါတယ်နော်ကဲနံပါတ်1ကတင်းလာသားသမီးတွေအတွက်ကံတာတာမှာနံပါတ်1ကအလုတ်ကိုင်းနဲ့ပတ်သက်တော့ဗောနော်အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ခွက်ပလား5လုံးဆိုတဲ့နမိတ်ကြတယ်ခွက်ပလား5လုံးမှာ3လုံးကမှောက်သွားတာဗောနော်လူတစ်ယောက်ကခွက်ပလား5လုံးရှိတယ်အဲ5လုံးမှာ3လုံးကမှောက်သွားတယ်ဒါပေမဲ့2လုံးကျန်သေးတယ်2လုံးကျန်သေးတယ်အဲ2လုံးနဲ့ရှင်းဆက်ရမယ်လို့ညွှန်ကြားတယ်ကဲတော့နမိတ်ဖြစ်ပါတယ်နော်ကဲတော့နမိတ်ဖြစ်ပါတယ်ဒါကြောင့်တင်းလာသားသမီးတွေကအတိတ်ကာလတုန်းကဖြစ်ခဲ့တဲ့ပြုတ်ခဲ့တဲ့ကောင်းခြင်းမကောင်းခြင်းတွေကိုအကြောင်းပြုပြီးတော့စိတ်ဓာတ်တွေကျနေတတ်တဲ့ကံကြမ္မာနမိတ်ဖြစ်ပါအဲ့တော့သူ့ရဲ့ညွှန်ကြားချက်ကဘာလဲကံတာကမိษွေရဲ့အတွက်ကံကောင်းခြင်းတွေရှိနေပါသေးတယ်တဲ့အနာဂတ်မှာကံကောင်းခြင်းတွေရှိနေပါသေးတယ်မနေ့ပြန်မှာအစဉ်ပြေခြင်းတွေရောက်လာနိုင်ပါသေးတယ်မျောလင်းချက်တွေနဲ့ရှင်သန်မှာစိတ်မညစ်ပါနဲ့စိတ်ဓာတ်မကြပါနဲ့အတိတ်ကိုပြေပုံးကားချပြီးတော့အနာဂတ်အတွက်ကောင်းမွန်တဲ့ energy တွေနဲ့ဆက်လက်ပြီးတော့ကြိုးစားအားထုတ်တဲ့လို့ညွှန်ကြားတဲ့ကျတော်နမိတ်ဖြစ်ပါတယ်အဲ့တော့ဒင်္ဂလာသားသမီးတွေကတဲ့ဒီကာလမှာပြောချင်တာကတော့စိတ်မညစ်နဲ့စိတ်ဓာတ်မကြနဲ့ဘာပဲဖြစ်ခဲ့ဖြစ်ခဲ့ဆုံးခဲ့ဆုံးခဲ့ဆုံးချုံးမှုတွေပဲရှိခဲ့ရှိခဲ့အစင်မပြေတဲ့ရက်တွေကိုပဲဖြတ်တန်းခဲ့ဖြတ်တန်းခဲ့မနေ့ပြန်မှာစပြီးတော့ကံကောင်းခြင်းတွေခွပလာနှလုံးနဲ့မနေ့ပြန်မှာစပြီးတော့ကံကောင်းခြင်းတွေအစင်ပြေခြင်းတွေအောင်မြင်ခြင်းတွေနဲ့ချီတက်တဲ့အချိန်ကာလဖြစ်ပါတယ်အတိတ်ကိုသင်္ကန်းသာယူပြီးတော့အနာဂတ်ကိုဆက်လက်ပြီးတော့ခရီးဆက်ရမယ်လို့ညွှန်ကြားတဲ့ကံကြမ္မာနမိတ်ဖြစ်ပါဒီတော့မှနမိတ်ကကြတော့လူတစ်ယောက်ကခေါင်းကိုက်ဆိုင်တွေကြားပြီးတော့ဘာမှမလုပ်ချင်သလိုလိုမကင်ချင်သလိုလိုအတိတ်တွေကိုအတိတ်ကာလတွေမှာဖြစ်ခဲ့တဲ့ဖြစ်စဉ်ဖြစ်ပျက်တွေကိုကိုတွေ့ကြုံပြီးတော့ဟာဆက်လို့ရင်ရှုံးမလားမသိဘူးဆက်လို့ရင်ဒုက္ခရောက်မလားမသိဘူးဒီလုပ်ငန်းလေးဆက်ပြီးတော့အောင်မြင်မလားမသိဘူးဆိုပြီးတော့စိတ်ဓာတ်တွေကြပြီးတော့ဘာမှမလုံးမိသလိုဖြစ်သွားတတ်ပါတယ်တေချာတာတော့အနာဂတ်မှာကံကောင်းခြင်းတွေရှိပါဒါရှေ့ဆက်လက်ပြီးတော့ကြိုးစားသင့်တယ်အားထုတ်သင့်တယ်ကိုကိုတိုင်ကလည်းပဲဒီစိတ်ညစ်တရားတွေစိတ်ဓာတ်ကြစရာတွေအဲ့ဒါတွေကနေပြီးတော့ကိုကိုတိုင်ယုံထားသင့်တယ်လို့ညွှန်ကြားတဲ့တဲတော်နမိတ်ဖြစ်ပါတယ်နော်အဲ့တော့တင်းလာသားသမီးမိတ်ဆွေတွေထဲမှာအလုပ်အဆင်မပြေဘူးဆိုရင်စိတ်မညစ်ပါနဲ့ဆက်ပြီးတော့ကြိုးစားပါကိုပိုင်စီးပွားရေးလုပ်ငန်းတွေလုပ်နေတယ်မအောင်မြင်လို့စိတ်ဓာတ်မကြပါနဲ့ဆက်ပြီးတော့လှုပ်ပါသူကအနာဂတ်မှာတဖြည်းဖြည်းချင်းပြန်လည်ပြီးတော့အဆင်ပြေလာတာမျိုးတွေရှိတယ်အနာဂတ်မှာပြန်လည်ပြီးတော့တဖြည်းဖြည်းရှင်သန်ထမြောက်လာတာမျိုးတွေဖြစ်တတ်ပါလေနော်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဧကရိကတ်ကြတာပါနော်ဧကရိဆိုတာဘယင်မကတ်ကြဧကရိကဘယင်မကတ်ဘယင်မကတ်ကအဓိပ္ပာယ်ကြတော့ဩဇာနာရှိခြင်းအောင်မြင်မှုရခြင်းအဆင်ပြေခြင်းဖြစ်တယ်အဲ့တော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့အကူအညီကောင်းတွေရတတ်တယ်အဆင်ပြေခြင်းတွေရတတ်တယ်ဆရာနော်အဆသာရအဆင်ပြေခြင်းတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်လူမှုရေးနဲ့ပတ်သက်ရင်တော့တင်းနလာသားသမီးတွေဟာအတိုက်ခံလေးတွေကြုံတတ်တယ်အနောက်ချက်ကလေးတွေကြုံတတ်တယ်ရန်လေးတွေကြုံတတ်ပါပဲနော်ရန်တွေပါလေကြုံတတ်တယ်နောက်ငွေချင်းနဲ့ပတ်သက်တဲ့ကံစားတာမှာကြတော့ကျယ်ပွင့်က
ကိုယ်ပွင့်တဲ့နမိတ်ကြတယ်ကျဲပွင့်ကိုယ်ပွင့်တဲ့ရာအိမနမကောင်းသောနမိတ်ဖြစ်ပါကျဲပွင့်တဲ့ပတ်တဲ့ရင်ကန္တရာကောင်းတဲ့စီးပွားရေးကန္တရာငွေကြေးနဲ့ပတ်သက်တဲ့ကန္တရာအဖက်ဘက်ကနေပြီးတော့အဆင်ပြေခြင်းအဖက်ဘက်ကနေပြီးတော့ကံကောင်းခြင်းအဖက်ဘက်ကနေပြီးတော့အောင်မြင်ခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ငွေကံကောင်းတယ်လို့ပြောမှာဖြစ်ပါတယ်ဒါသာသမီးတွေကငွေကြေးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်အဲ့တော့ကိုကအဆင်မပြေဘူးဆိုရင်လည်းအဆင်ပြေလာမှာပေါ့နော်ကိုကအဆင်မပြေဘူးဆိုရင်အဆင်ပြေလာမယ်ပုံမှန်အခက်အခဲတွေရှိရင်အဲ့ခက်ခဲတွေကလွတ်မြောက်လာမယ်ကိုကပူပင်တရားတွေများနေတယ်ဆိုရင်လည်းငွေကြေးနဲ့ပတ်သက်ပြီးတော့ပူပင်သောကတွေကင်းလာဖို့အနေထားမျိုးတွေရှိပါတယ်နောက်ကျမကြီးကျတော့ရေခွက်နှစ်ခွက်ရေခွက်နှစ်ခွက်ဆိုတော့အင်မလာမကောင်းသောနမိတ်ဆိုတော့ကျမကြီးဆိုးဆိုးရွားရွားအညံ့အကိုက်တွေကြီးကြီးမားမားအညံ့အကိုက်တွေမရှိပါဘူးနော်နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်္နှန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့မုံတိုင်းထဲမှာရောက်နေတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်ပြင်သားရေးကိစ္စသင်္နှန်းနဲ့ပတ်သက်တဲ့ကိစ္စတောင်းဝက်ပြေသူခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့အင်မလာမယုံကံပြီးတော့မှအောင်မြင်မဲ့ကံတာမျိုးရှိပါတယ်ယုံကံမှာပေါ့နော်အင်မလာမယုံကံရတတ်တယ်အခက်အခဲတွေဘောင်းဆုံးဖြည့်ဆင်းရတတ်တယ်နောက်တစ်ခုကကိုကိုတိုင်းဒါကိုကိုတိုင်းအဆင်ပြေမှပြပါမလားကိုယ့်ရဲ့သင်တန်းကိစ္စတွေကိုယ့်ရဲ့စာမွေးကိစ္စတွေကိုသူတစ်ပါးစီကအကူအညီများပဲနဲ့ကိုကိုယ်တိုင်ရုံးကန်လှုပ်ရှားပြီးတော့မှအောင်မြင်မဲ့ကံတရာမျိုးရှိပါတယ်။နောက်အခြေအနေနောက်ရင်းနဲ့ပတ်သက်တဲ့ကံတရာမှာကျတော့ဒုက္ခကြောင့်နမိတ်ပေါ့နော်။ဒုက္ခကြောင့်ကတော့အလိုလိုနှင်းနဲ့စိုးရိမ်နေတာအလိုလိုနှင်းနဲ့ပူပန်နေတာပေါ့။အဓိကကိုယ့်ရဲ့အခြေအနေကိုကိုကိုယ်တိုင်ပူပန်သောကတွေများနေတာ။အဲ့တော့သူ့ရဲ့နမိတ်ကကိုယ်ထင်သလိုပူပန်သောကများစရာမရှိဘူး။အဆင်ပြေတယ်။နော်အဆင်ပြေတယ်။အဲကိုပူသလိုမဖြစ်ဘူးလို့ပြောချင်တာပေါ့နော်။ကိုစိုးရိမ်နေသလိုမဖြစ်ဘူး။ကိုစိုးရိမ်နေသလိုအခက်အခဲတွေမဖြစ်ဘူး။အစကရအဆင်ပြေမဲ့ကံတရာမျိုးရှိတယ်။တော့ချင်းနိုင်နေပါတဲ့ကန္တရာကောင်းတယ်အဆင်ပြေမယ်ဒါပေမဲ့စိုးရင်ပူပန်မှုမထားနဲ့နံပါတ်1ကနံပါတ်2ပြန်ပြီးတော့တုံးသားရမယ်ဆိုရင်တနင်္လာသားသမီးတွေဟာအလောက်ကိုင်းတွေအကြံစီတွေစိတ်ကူးတွေရည်ရွယ်ချက်တွေရည်မှန်းချက်တွေအဲအရာတွေကကြတော့အဖက်ဘက်ကနေပြီးတော့အနာဂတ်မှာအဆင်ပြေလာဖို့ရှိတယ်အနာဂတ်မှာအဆင်ပြေလာဖို့ရှိတယ်အတိတ်ကာလတုန်းကဖြစ်ခဲ့တဲ့ဆုံရှုံနှိမ့်ညွတ်မှုတွေကိုသင်ခန်းစာယူပါယူပြီးသွားတဲ့အခါကျတော့ရှေ့ဆက်ပြီးတော့အဆင်ပြေပြေနဲ့ကြိုးစားအားထုတ်တဲ့အချိန်ကာလလို့အကြံပေးတင်ပါတယ်နော်အဲတော့တနင်္လာသားသမီးတွေတို့အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းတွေညီညွတ်ရောင်နဲ့အဝါရောင်နဲ့ကောင်းပါညီညောင်ကောင်းတယ်အဝါရောင်ကောင်းတယ်နောက်ထီတော်တာတွေကန်သမဲတော်တာတွေဝါသနာပါတဲ့မိတ်ဆွေတွေ3စာ5စုံ5စာ3စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါနော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစပယ်ရှစ်ကုန်းစပယ်ပန်းရှစ်ကုန်းနဲ့စမူစာစပယ်ပန်းသို့မဟုတ်စမူစာအဲ့ဒါကတ်လူပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အင်္ဂါသားသမီးတွေတွေတဲတော့ကတ်ခုနှစ်ချက်တော့အင်္ဂါသားသမီးတွေတော့နံပါတ်1ကကံသာတာနံပါတ်2ကအလုတ်ကံပေါ့နော်အဲ့ဒါနဲ့ပတ်သက်ရင်တော့ဒုပ္ပယမတဲ့ဒုပ္ပယမဆိုတာတော့ကံသာတာကောင်းတဲ့နမိတ်ပေါ့အဲ့တော့ဒုပ္ပယမဆိုတဲ့နမိတ်ကြရင်ကံသာတာကောင်းတယ်အလုတ်တဲ့နေရာတဲ့နိုင်ငံတဲ့တွေမှာအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်အဲ့တော့အလုတ်ပြောင်းဖို့ရွှေဖို့ကြိုးစားနေတယ်အားထုတ်နေတယ်အင်္ဂါသားသမီးတွေဆိုရင်အင်္ဂါမကောင်းပါဘူးအလုတ်တဲ့ရနိုင်တယ်ပေါ့နော်အလုတ်တဲ့အစင်ပြေနိုင်တယ်အဲ့တော့အလုတ်နဲ့ပတ်သက်ရင်ကံသာတာကောင်းတယ်နောက်တစ်ခုကပန်းပွင့်တဲ့နမိတ်အမှုပညာနဲ့ပတ်သက်တဲ့အလုတ်တွေအလှပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်နံပါတ်3ကတော့အကျိုးပေးတဲ့လက်အောင်ငယ်သားတွေပါလေရတတ်ပါလေ။နံပါတ်4ကတော့ဒီအင်္ဂါသားသမီးတွေဟာတဲ့ဒီကာလမှာကိုယ်ပိုင်လုပ်ငန်းတွေကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေစမယ်ဆိုရင်အင်္ဂါမှာကောင်းတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေရဲ့ကံတာတာဒီကံတာတာကောင်းတယ်။အဓိကတော့အလုပ်ပြောင်းရွှေ့အလုပ်တဲ့နေရာတဲ့နိုင်ငံတဲ့တွေနဲ့ပတ်သက်ပြီးတော့ကောင်းကျိုးရတတ်တယ်။အလုပ်ပြောင်းမယ်လို့စိတ်ကူးတိုင်းပြောင်းတာပြောင်းမှာအဆင်ပြေမယ်။နံပါတ်1နံပါတ်2ကအကျိုးပေးတဲ့လက်အောင်ငယ်သားတွေရတတ်ပါလေ။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့အကူအညီကောင်းတဲ့အဆောင်မကောင်းတဲ့အဆက်အသွယ်ကောင်းတွေရတတ်ပါလေ။လူမှုရေးနဲ့ပတ်သက်ရင်တော့ the sun ဆိုတော့နေမင်းကကြတာပါနော်။ဒီမင်းရဲ့သဘောကထွန်းလင်းခြင်းတောက်ပါခြင်းအစဉ်ပြေခြင်းကံတာတာကောင်းခြင်းအဲ့တော့လူချင်းလူကင်များမဲ့အချင်းဖြစ်တဲ့ပေါင်းတင်းသက်သာရေးတွေအစဉ်ပြေမဲ့ခြင်းဖြစ်တဲ့အဖက်ဘက်ကနေအစဉ်ပြေမဲ့ကံတာတာမျိုးရှိပါတယ်။မြန်အောင်မြို့နယ်ပေါကုံးစုံအုပ်စု AOD တိုင်းမြန်အောင်မြို့နယ်ပေါကုံးစုံနော်။နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကျတော့တဖူးကတ်ကြတဖူးဆိုတော့အယူကတ်ပေါ့နော်အယူကတ်ကမကောင်းအယူကတ်ကရှေ့တဝက်ကဲနောက်ဆိုဝက်ကဲအခြေအနေမျိုးတွေကြုံရတယ်ဒါမလို့ကျွန်တော်တို့အင်္ဂါသားသမီးတွေမှာပတ်စံချီတာငှားတာအာမခံတာတွေလုံးဝမကောင်းပါဘူး။ငွေကြေးနဲ့ပတ်သက်ပြီးတော့လက်လွန်ပြီးတော့ပြန်မရတာမျိုးတွေဖြစ်တတ်ပါဘူး။နောက်တစ်ခုကကျွန်တော်တို့ပတ်စံချီတာငှားတာအာမခံတာတွေမကောင်းသလိုလောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းမကောင်းပါဘူး။လောင်းကစားတွေပါလေမလုံးနဲ့။လောင်းကစားလုပ်လို့ရှိရင်အဆင်မပြေဖြစ်တတ်ပါဘူး။နောက်ပတ်စံတွေအများကြီးဆုံးရှုံးသွားတယ်။ကိုယ်ကရှေ့ဆက်လိုက်ရင်ကောင်းမလား။နောက်ပြန်ဆုံးရင်ကောင်းမလား။ရှေ့ဆက်လိုက်ရင်ကောင်းမလား။နောက်ပြန်ဆုံးရင်ကောင်းမလား။အဲ့ဒါမျိုးတွေဖြစ်တတ်ပါဘူး။အဲ့တော့ကျွန်တော်တို့ရဲ့မိတ်ဆွေအင်္ဂါသားသမီးတွေဟာကျမကြီးကန္တာတာကြတော့ကျဲပွင့်၈ပွင့်ကျဲပွင့်၈ပွင့်ဆိုတော့အင်္ဂါမကောင်းပါကျမကြီးနဲ့ပတ်သက်ရင်ကန္တာတာကောင်းတယ်ကျမကြီးစိုးစိုးရွားရွားအညံ့ခိုက်မရှိဘူးပေါ့နော်ခါနာတာတွေပါတယ်ဖြစ်တတ်တယ်နံပါတ်၁ကနံပါတ်၂ကကြတော့အလုတ်ကိုအာယုံဆိုင်လုံးဝကြည့်တဲ့အတွက်ဇက်ကြောတက်တာတွေပါတယ်ဖြစ်တတ်တယ်အဲ့တော့အင်္ဂါသားသမီးတွေဟာဒီအချိန်မှာတယောက်ယောက်ကနေပြီးတော့နောက်ကနေပြီးတော့ပခုံးကြောလေးကိုမြန်ချစ်ပေးလိုက်လို့ရှိရင်အင်္ဂါမကျေးဇူးတင်ရမယ့်အချိန်ဖြစ်ပါအင်္ဂါသားသမီးတွေဇက်ကြောတွေဒါတက်နေတယ်အင်္ဂါသားသမီးတွေအလုတ်ကနေပြန်လာလို့ရှိရင်အမလေးအဲ့လိုမျိုးအိမ်ပေါ်လှေကားတော့မရောက်သေးဘူးအဲ့လိုမျိုးအော်ပြီးတက်လာတယ်တော့အင်္ဂါသားသမီးတွေကိုဒီချိန်မှာမိသားစုဝင်တွေပဲဖြစ်ဖြစ်ညီကောင်မောင်မတွေပဲဖြစ်ဖြစ်အတိုက်တစီလေးနဲ့အဲနည်းနည်းဘဝနှိမ့်နေပေးလိုက်ရင်သဘောကျတော့ဟာရန်စိုးစိုးရွားရွားအညံ့ခိုက်တော့မရှိပါဘူးနော်ရန်စိုးစိုးရွားရွားအညံ့ခိုက်မရှိဘူးနံပါတ်1ကခါးတွေပါလေနာတတ်တယ်နံပါတ်2ကအကြောတွေ
အရန်တက်နေတတ်တယ်အဓိကတော့ဒီပကုံးကြောကြီးပေါ့နော်ပြောရင်ဆိုရင်တော့တက်လာပကုံးကြောတွေပါလေတက်နေတယ်နောက်တစ်ခုကတဲ့ဘာလဲဆိုတော့ပညာရေးမှာကျတော့မိရင်နမိတ်မိရင်ဆိုတော့ကောင်းတာပေါ့ပညာရေးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်အဆောက်အအုံအဆင်ပြေမယ်စိတ်ချမ်းသာပျော်ရွှင်ရအခြေရေးအိမ်တော်ရင်းနဲ့ပတ်သက်ရင်တော့တဲ့အခြေရေးအိမ်တော်ရင်းနဲ့ပတ်သက်ရင်တော့တဲ့အဲဘာလဲသကပုံလေးတစ်ခုရှိပါသေးတယ်ကျတူရရတော်တော်မေဘွားကဲကဲတဲ့အခြေအင်္ဂါသားသမီးတွေရဲ့အခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကန္တရာမှာဆိုရင်တော့ကျတူရရတော်တော်မေဘွားကကဲကဲအိုက်စက်ကပုံလိုပဲတဲ့ကိုချစ်သူကဒီလောက်မဟုတ်ဘူးကိုချစ်သူကကောင်းတယ်အဲကိုယောက်ျားကဒီလောက်မဟုတ်ကိုယောက်ျားကကောင်းတယ်အဲ့ဒီဘာမဟုတ်ညာမဟုတ်ယောက်ျားနဲ့ပတ်သက်တဲ့လူတွေကိုချစ်သူနဲ့ပတ်သက်တဲ့လူတွေကအတကုံကဲပြီးတော့အာကိုမစိတ်ညစ်ရတယ်အခြေအိမ်တော်ရင်းနဲ့ပတ်သက်ရင်အဲသူနဲ့ပတ်သက်တဲ့လူတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတယ်အဲဘာတယ်ဖြစ်တာလဲမသိဘူးသူနဲ့ပတ်သက်တဲ့လူတွေကကိုဒီဒီမှာဝိုင်းပြီးတော့ဖြတ်တယ်လို့ဖြစ်နေတတ်တယ်။ခေါ်လူကဖြတ်ဒီလူကဖြတ်ရောက်ကမလောင်ကြီးကဖြတ်ရောက်ကမဖြတ်ကို့မကောင်းပြော။ဟာကိုတော်တော်လေးစိတ်ညစ်စရာလေးဖြစ်တတ်တာပေါ့နော်။ဒါမှမဟုတ်ကိုချစ်သူကတော့ကို့ဘောကောင်းပါလား။ကို့အိမ်တော်ဘက်ကကို့ဘောကောင်းတယ်။အဲ့တော့ဘာနဲ့ပတ်သက်ပြီးတော့စိတ်ညစ်ရလဲ။အဲ့လိုအတိုင်းဝိုင်းကြောင်စိတ်ညစ်ရတတ်တယ်။ညီကောင်တော်တွေကြောင်စိတ်ညစ်ရတတ်တယ်။မိဘအကြီးအကဲတွေကြောင်စိတ်ညစ်ရတတ်တယ်။ရောက်ကမတွေကြောင်စိတ်ညစ်ရတတ်တယ်။အဲ့ဒါမျိုးလေးတော့ဒါအင်္ဂါသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့ဂီတာအိမ်တော်ရေးနဲ့ပတ်သက်တဲ့ဂီတာတွေမှာကျန်တာကကြုံတတ်တယ်ပေါ့နော်။အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အရာဆိုရင်ညီညိုရောင်နဲ့အဝါရောင်နဲ့ဝတ်ပါညီညိုရောင်ကိုဝတ်ပါအဝါရောင်ကိုဝတ်ပါကံပို့ပြီးတော့ကောင်းတယ်ပေါ့ဗျာတော့ကွာအကျွေးသွားတောင်းမယ်ရစရာရှိတာတွေသွားပြောမယ်အထက်လူကြီးကိုစကားသွားပြောမယ်ပြဿနာတွေသွားပြီးတော့ဖြေရှင်းမယ်အဲ့လိုပြောအကြောင်းချင်းငယ်ကိစ္စရှိတဲ့ကားတဲ့ကံကောင်းစေတဲ့အရာောင်းနဲ့ညီညိုရောင်နဲ့အဝါရောင်နဲ့ကောင်းပါနောက်ထီတော့လာတော့ကံသမဲတို့လာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်တဲ့သုံးအစ၅စုံ၅အစ၃စုံနော်ဝါစုတဲ့နော်နာမည်ခေါ်ပြလိုက်ပါ၃စား၅စုံ၅စား၃စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါအဲအင်္ဂါသားသမီးတွေလည်းပဲထိုးနည်းလကောင်းပဲအင်္ဂါသားသမီးတွေလည်းပဲထိုးနည်းလကောင်းပဲဆိုတော့စပယ်ပန်းတဲ့ပေါ့စီတဲ့ဆမူစာတဲ့အရာလေးတွေကတ်လူပူသွားပြီးတော့ဆူတောင်းပါအင်္ဂါသားသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံစားတာအညာကိုက်တွေပြေပောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ကဲဘောရုသားသမီးတွေအတွက်ကျွန်တော်တို့တဲတော့နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်ဘုရုဒ္ဓသမီးတွေလည်းတဲတော့ကခုနှစ်ကပ်ပေါ့နော်3 4 5 6 9အဲ့တော့ဘုရုဒ္ဓသမီးတွေလည်းပထမဆုံးကြာလာတဲ့တဲတော့နမိတ်ကတော့ကံကြမ္မာလဲဘိန်းဆိုတဲ့နမိတ်ကြပါတယ်ကံကြမ္မာလဲဘိန်းဆိုတာလဲဘိန်းရဲ့သဘောကကြတော့လဲပတ်ခြင်းတွေကိုညွှန်ပြတာပေါ့နော်လဲပတ်တာပေါ့အဲ့တော့ထင်းကုန်နေတဲ့ကိစ္စတွေကြံ့ကြာနေတဲ့ကိစ္စတွေပြန်ပြီးတော့အစဉ်ပြေခြင်းပြန်ပြီးတော့ကံကောင်းခြင်းပြန်ပြီးတော့အောင်မြင်ခြင်းဖြစ်မယ်အဲ့တော့အလုတ်ပြောင်းနေရာပြောင်းအပြောင်းရွှေ့နဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူတကြဗုဒ္ဓဟူသားသမီးတွေကအောင်မြင်မှုရတတ်ပါဒီကလာမှာအပြောင်းရွှေ့တွေကိုညွှန်ပြတဲ့တရားနမိတ်ဖြစ်တဲ့အတွက်အပြောင်းရွှေ့နဲ့ပတ်သက်ပြီးတော့တွေ့ဝင်နေတဲ့ဗုဒ္ဓဟူသားသမီးတွေဆိုရင်ရဲရဲသာပြောင်းပါနော်ရဲရဲသာပြောင်းပါတေဇဘောက်အစဉ်ပြေတယ်တေဇဘောက်ကံကောင်းမယ်အောင်မြင်မယ်အဓိကတော့ဗျာကံကြမ္မာလှဲပင်းရဲ့နမိတ်ကဗုဒ္ဓဟူသားသမီးတွေအတွက်ဘာလို့ပြောချင်တာလဲဆိုတော့ကြာနေတဲ့ကိစ္စတွေမြန်သွားမယ်ရပ်နေတဲ့ကိစ္စတွေစပြီးတော့လဲပတ်လာမယ်ထင်းကုန်နေတဲ့ကိစ္စတွေဆိုရင်အစဉ်ပြေလာမယ်နော်ငွေကြေးနဲ့ပတ်သက်ပြီးတော့မရတဲ့ကိစ္စတွေပြန်ရလာမယ်မြင့်မြုံနေတဲ့ကိစ္စတွေပြန်ဆင်ပြေလာမယ်အကြောင်းမျိုးမျိုးနဲ့ထင်းငေါ့ခြင်းကြံ့ကြခြင်းကြုံတွေ့နေရတဲ့ကံကြမ္မာတွေဟာကောင်းတဲ့အပြောင်းလဲတွေတုံ့ပြန်လာဖို့ရှိပါတယ်ဒါမှမဟုတ်အလုပ်ပြောင်းနေရာပြောင်းနိုင်ငံပြောင်းနဲ့ပတ်သက်ရင်ဗုဒ္ဓဘာသာသမီးတွေအတွက်ထူးထူးခြားခြားကံကောင်းခြင်းတွေအောင်မြင်ခြင်းတွေအဆင်ပြေခြင်းတွေဖြစ်ပါလိမ့်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကျတော့ကင်းသွားဘယင်နမိတ်ပါနော်ဘယင်နမိတ်ကကျတော့ဩဇာအာဏာရှိခြင်းတွေကိုညွှန်ပြတယ်ဒါဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ပူပန်သောကကင်းမယ်အဆင်ပြေမယ်စိတ်ချမ်းသာရမယ်ကံစားတာကောင်းမယ်လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ခွက်ပလား6လုံးဆိုတဲ့နမိတ်ကြတယ်ခွက်ပလား6လုံးဒီပန်းပွင့်တွေထည့်ထားတဲ့ခွက်ပလားတွေကိုပေးနေတဲ့ရယူနေတဲ့နမိတ်ဖြစ်ပါအဲ့တော့ဗုဒ္ဓသာသမီတွေကဒီကလာမှာလူချစ်လူကင်အလွန်အမံများပြားတတ်တဲ့အချိန်ကာလဖြစ်ပါတယ်အတိုက်ခံနေအလွန်အမံကင်းတဲ့အချိန်ကာလဖြစ်ပါတယ်နောက်ဟိုလူကချစ်ဒီလူကချစ်အလုတ်ထက်မှာချစ်အထက်လူကြီးကချစ်ဆရာသမားကချစ်လက်ရောက်ငယ်သားကချစ်အာအမံဟိုမှမျက်နာပွင့်နေစမ်းပွင့်နေအချိန်ကာလဖြစ်ပါကို့ကိုမုန်းနေတဲ့လူတွေတော်မှကို့ကိုပြန်ပြီးတော့ချစ်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်မြန်အောင်မောင်းပေါကုံးကြောင်လားဆရာတဲ့အောင်းနိုင်သူမြန်အောင်မြို့နယ်ထဲမှာမြန်အောင်မြို့နယ်ကနောင်ပြီးရင်ပေါကုံးစွန်းတရက်ပင်စီအဲ့လိုမှတ်တာပါနော်မြန်အောင်မြို့နယ်ပေါကုံးစွန်းကနောင်တရက်ပင်စီမြန်အောင်ကနောင်တရက်ပင်စီဖြစ်ပါလေနော်နောက်တစ်ခုကကျွန်တော်တို့ငွေချင်းနဲ့ပတ်သက်တဲ့နမိတ်တဲ့ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကျတော့နောက်ကျောင်းမှာဓာတ်တွေစိုက်နေတဲ့နမိတ်ဆိုတော့လူယုံတတ်တာပေါ့လူယုံဒုက္ခပေးတတ်တာပေါ့အဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့နောက်ကျောင်းကိုဓာတ်နဲ့ထိုးကန်တတ်တယ်ဆိုတဲ့နမိတ်ဖြစ်တယ်တော့ကွာဒီတိုင်းမှာပတ်စံကြည့်တာကတော့အာမကနဲ့သတိထားပါဒီလူကတော့ယုံရတယ်ဟိုလူကတော့မယုံအောင်ယုံရတယ်အဲ့ဒါမျိုးတွေမကောင်းပါဘူးနော်
ကျမကြီးကန္တရာတော့ကျယ်ပွင့်နမိတ်ကျယ်ပွင့်ဆိုအင်မတန်ကောင်းတာပေါ့အဲ့တော့ဘုရိုသားသမီးတွေကျမကြီးကန္တရာကောင်းတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ခရီးသွားဖို့ကိစ္စတွေရှိရင်အောင်မြင်မဲ့ကန္တရာမျိုးရှိတယ်တင်သားရေးနဲ့ပတ်သက်တဲ့ကိစ္စနိုင်ငံခြားစာမေးပွဲတွေနဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံခြားသွားဖို့ကြောင်းတက်ဖို့ကိစ္စတွေတူတူကြကြအောင်မြင်မှုရမယ့်အချိန်ကာလဖြစ်ပါတယ်စတင်ပြီးတော့လှုပ်ဆောင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ဘုရိုသားသမီးတွေရဲ့အခြေအနေတော်ရေးနဲ့ပတ်သက်ရင်တော့ကျယ်ပွင့်သုံးပွင့်နမိတ်ကြတယ်ကျယ်ပွင့်သုံးပွင့်ကဖရားเจ้าမှာနှုတ်လက်ထက်ချင်းထိမ်မြချင်းနမိတ်ပါနိုင်ငံမှာကပီးကျောက်စာတို့တဲ့နမိတ်ဖြစ်တဲ့အတွက်အခြေအနေနဲ့ပတ်သက်တဲ့ကန္တာတာအိမ်တော်ရေးနဲ့ပတ်သက်တဲ့ကန္တာတာတွေဆိုရင်တော့အထူးကောင်းတယ်လို့ပြောမှာဖြစ်ပါတယ်။အဲ့တော့ဆေးစားကြောင်းလမ်းကိစ္စတွေမင်္ဂလာကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးလည်းဖြစ်ပါတယ်နော်။အဲ့တော့ဘရိုးသားသမီးတွေလည်းအကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်တော့အစိမ်းရောင်နဲ့အပြာရောင်နဲ့ကောင်းပါတယ်။နော်တီတို့တာတွေကန္တာမဲတို့တာတွေဝါသနာပါတဲ့ဘရိုးသားသမီးတွေဆိုရင်လေးစား6စုံ6စား4စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်အမြတ်ကြီးကိုရှောက်သီးစိတ်ရှောက်သီးတုတ်ရှောက်သီးတုတ်လူလို့ရတယ်နောက်တစ်ခုကရွက်လာပန်းလှူလို့ရတယ်နောက်တစ်ခုကကြားတွေပါလေလှူလို့ရပါတယ်နော်အဲ့ဒါဆိုရင်ကျွန်တော်ဗုဒ္ဓဘာသာရှင်တွေကြုံတွေ့ရတယ်မကောင်းတဲ့ကံတာတာအညာကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်အဲ့တော့ဗုဒ္ဓဘာသာရှင်တွေကအပြောင်းလဲကိုမကြောက်နဲ့အပြောင်းလဲကိုလုံးဝမကြောက်နဲ့သူကကံကြမ္မာကိုတဲ့ကံကြမ္မာလှဲပင်းဆိုတဲ့နမိတ်ကြတယ်ကံကြမ္မာလှဲပင်းကအပြောင်းလဲလုံးမအောင်မြင်တာပေါ့နော်အပြောင်းလဲလုံးမအောင်မြင်တာအဲ့တော့မဖြစ်မနေလူတိုင်းပြောင်းရမယ်လို့မဆိုလိုပါဘူးလူတိုင်းပြောင်းဖို့ပြောင်းရမယ်လို့မဆိုလိုဘူးကြောင်းလို့ရှိရင်တော့တေချာပေါအဆင်ပြေတယ်ကံကောင်းတယ်အောင်မြင်တယ်နော်ကဲဂျာလာပရိသသမီးတွေအတွက်တဲတော့ချိုးလိုက်ပါပြီနော်ပြီးရင်ဂျာလာပရိသသမီးတွေအတွက်တဲတော့က9ကပ်ဖြစ်ပါတယ်6 9တော့ဂျာလာပရိသသမီးတွေအတွက်နံပါတ်1ကကြာလာတဲ့တဲတော့နမိတ်ကအရှင်ပြန်ထားမြောက်ရှင်ပြန်ထားမြောက်နမိတ်ကဘာလို့ညွှန်ပြတာလဲဆိုတော့တေအားနေပြန်ရှင်တယ်တဲ့ဂျပန်ကစန်းဟေမှာမင်္ဂလာပါနော်ဂျပန်လည်းလာလဲပါမယ်လဲဟုတ်ကြောင်းညာဝင်နေတာဂျပန်လည်းလာလဲပါမယ်ထိုင်းလည်းလာလဲပါမယ်ဟောင်ကောင်လည်းလာလဲမယ်စင်ကာပူလည်းသွားလဲမယ်အဲခုတည်းကစကားနမိတ်ကောင်းအောင်လို့နော်ဗဇက်ကထက်ခါတကပြောတယ်အဲ့တော့ဂျာလာပရိသသမီးတွေအတွက်ရှင်ပြန်ထမြောက်ဆိုတဲ့နမိတ်ကြပါတယ်ရှင်ပြန်ထမြောက်ဆိုတာကတရားနေပြီးတော့ပြန်ရှင်တဲ့နမိတ်ပေါ့နော်အဲ့တော့အစဉ်မပြေရာကနေပြန်ရှင်ပြေလာမဲ့ကံစားတာမျိုးဂျာလာပရိသသမီးတွေအတွက်စိုးမိုးတယ်အဲ့တော့အလုံးအစဉ်မပြေရာကနေပြီးတော့ဂျာလာပရိသသမီးတွေကအလုံးအစဉ်ပြေလာတတ်တယ်အဲအယောင်းဝယ်မကောင်းရာကနေပြန်ကောင်းလာတတ်တယ်နော်အလုံးကမကောင်းအဲလုံးကျင်တဲ့ကံကျင်တဲ့မရှိဘူးဒီလောက်ကနေငါထွက်တော့မယ်ဒီလောက်ကငါ့အတွက်မျောလင်းချက်မရှိဘူးကွာလို့ပြောစိတ်ဓာတ်တွေကြပြီးတော့အလုံးကနေထွက်တော့မယ်လဲဆိုလဲဆိုတော့အလုံးမှာအခွင့်အရေးတွေအခွင့်အလမ်းတွေပေါ်ပြီးတော့ပြန်ဆင်ပြေလာတာမျိုးတွေဖြစ်တတ်တယ်အဲအလုံးနဲ့ပတ်သက်ရင်ကံတာတာကောင်းဖို့ရှိတယ်ရှေ့သက်ပြီးတော့အဆင်ပြေခြင်းတွေကံတာတာကောင်းခြင်းတွေအောင်မြင်ခြင်းတွေဖြစ်မယ်ပေါ့နော်အဲတော့ရှင်ပြန်ထားမြောက်အဲတော့ဂျာလာပရိသသမီးတွေအတွက်အကြံပေးချင်တာကဘာလဲဆိုတော့ဂျာလာပရိသသမီးတွေဟာတဲ့နောက်ဆုံးအချိန်နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်အထိမျောလင်းချက်ကိုလုံးဝမလျှော့ပါနဲ့နော်တော့ကသူကစိုးနေတာအရန်စိုးတယ်အရန်စိုးရကနေပြီးတော့လုံးဝမျောလင်းချက်တွေမဲ့ရကနေပြီးတော့ပြန်ပြီးတော့မျောလင်းချက်တွေပြန်ရလာတာပေါ့နော်အဲ့ဒါဘယ်လိုသဘောလဲဆိုတော့ဥမာမျိုးစီလေးတစ်စီလေးကိုကျွန်တော်တို့စိုက်လိုက်တာပေါ့မျိုးစီလေးတစ်စီကိုစိုက်တယ်ရေလောင်းတယ်ပေါင်းတင်တယ်ကြိုးစားတယ်အားထုတ်တယ်ဂရင်းစိုက်တယ်အဲ့ဒါမျိုးစီလေးက6တွေ့ပြီးတော့တေသလိုဖြစ်သွားတာပေါ့တေသလိုလည်းဖြစ်လည်းဖြစ်သွားရောဟောသွားပြီပေါ့အစင်မပြေတော့ဘူးပေါ့မရှင်တန်တော့ဘူးပေါ့မကောင်းတော့ဘူးပေါ့အဲ့လိုမျိုးစိတ်ကိုလုံးဝလျှော့လိုက်တာစိတ်ကိုလည်းလျှော့လဲလျှော့လိုက်တော့မျိုးစီလေးကအညောင်လေးတွေပြန်ထွက်လာတာမျိုးကိုညုံပြတာပေါ့နော်။ဒါဂျာလာပရိသသမီးတွေရဲ့ကံတာတာပါပဲ။အဲ့တော့ဂျာလာပရိသသမီးတွေကအလုံးမအစင်မပြေရကားနေပြီးတော့ထူးထူးခြားခြားပြန်လည်ပြီးတော့အစင်ပြေလာတာမျိုးတွေဖြစ်တတ်ပါလေနော်။ထူးထူးခြားခြားအစင်ပြေလာတာမျိုးတွေဖြစ်တတ်ပါ။နံပါတ်1နံပါတ်2ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒီမှာမိသားစုစိတ်ချမ်းသာပျော်ရွှင်နေရတဲ့ကံတာတာမျိုးဖြစ်ပါ။အဲ့တော့မိသားစုတွေနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာတိုင်းတိုင်းဝိုင်းဝိုင်းနဲ့အစင်ပြေပြေချောချောမွေ့မွေ့ဖြစ်မဲ့ကံတရားမျိုးရှိပါ။ကံတာတာကောင်းတယ်။အဲ့တော့မိသားစုပေါင်းစီးပြီးတော့အလူတန်းတွေလောက်ရတာလို့မိသားစုတွေစုပေါင်းပြီးတော့အိတ်တက်မင်္ဂလာတွေလောက်ရတာလို့မိသားစုတွေအတူတကွခရီးဝေးသွားရခြင်းတို့ကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်တစ်ခါတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်တော့မျှော်စင်ကတ်ကြမျှော်စင်တော့မကောင်းဘူးပေါ့လူမှုရေးအတိုက်ခံတွေများတတ်တယ်လူမှုရေးအနောက်ချက်တွေများတတ်တယ်ဘလို့လူမျိုးတွေနဲ့အတိုက်ခံအနောက်ချက်တွေများတတ်တယ်ဆိုရင်လူကြီးတွေနဲ့အတိုက်ခံဖြစ်တတ်တယ်လူကြီးတွေနဲ့အတိုက်ခံဖြစ်တတ်တယ်လူကြီးတွေနဲ့အနောက်ချက်တွေဖြစ်တတ်တယ်အဆင်မပြေဖြစ်တတ်ပါတယ်နော်နော်ငွေကြေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ခွဲပလားနှလုံးနဲ့ခွဲပလားနှလုံးဆိုတော့အင်မတန်ကောင်းပါတယ်နော်ငွေပေးငွေယူကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်ရစရာကြီးတဲ့ငွေတွေပြန်ရတာလို့စောစောမွေ့မွေ့ဖြစ်တာလို့အဲ့လိုမျိုးတွေဖြစ်တတ်တယ်ငွေကန်ကတော့ကျွန်တော်တို့ဂျာတာပရိသသမီးတွေအတွက်ဆိုရင်တော့တော်တော်လေးကောင်းတယ်လို့ပြောမှာဖြစ်ပါဘာငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီလိုနေတဲ့ကိစ္စတွေဆိုရင်ရဲရဲဝင်းဝင်းလုပ်ပါပေတာပေါင်းရတတ်ပါတယ်အကျွေးတောင်းစရာရှိတဲ့လူတွေလည်းရဲရဲဝင်းဝင်းလုပ်ပါပေတာပေါင်းရတတ်ပါတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာစက်တူဆရာလုပ်ငန်းတွေလုပ်ဖို့ကြိုးစားအားထုတ်နေတဲ့ဂျာတာပရိသသမီးတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ကျမကြီးဆိုရင်လည်းပဲဒီမှာကျဲပွင့်6ပွင့်တယ်အဲ့တော့ဂျာလာပရိသသမီးတွေရဲ့ကျမကြီးအញ្ញံခိုင်ကြီးကြီးမားမားမရှိပါဘူးတင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေတင်နှန်းနဲ့ပတ်သက်တဲ့ကိစ္စတွေစောင်းဝဲပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့မြင်းကန်နမိတ်တော့တော်တော်ကြီးဟိုအခက်အခဲတွေကြားရတဲ့နေပြီးတော့ရုံးကန်ကြိုးစားပြီးတော့အောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်နော်အခက်အခဲတွေရုံးကန်
ကြိုးစားရမယ်မနေ့ကြိုးစားပြီးတော့မှအောင်မြင်နိုင်တဲ့ကန္တရာမျိုးစစ်နောက်အခြေအနေနဲ့ပတ်သက်တဲ့ကန္တရာမှာကြတော့အာခွက်ပလာ၉လုံးနမိတ်ပေါ့နော်ခွက်ပလာ၉လုံးမှာကြတော့ပိုင်ဆိုင်မှုတွေကျက်တည်မင်္ဂလာတွေတိုးတက်လာတဲ့ကန္တရာနမိတ်ဖြစ်ပါတယ်ဆိုတော့အခြေအကံကောင်းယုံမြမကစီးပွားဥစ္စာတွေပါတိုးတက်တတ်တယ်စီးပွားဥစ္စာတွေဖြစ်ထွန်းတတ်တယ်ကိုယ့်စိတ်သူနဲ့ကိုယ်နဲ့ကြားထဲမှာစီးပွားရေးလုပ်ငန်းတွေစတင်ရတတ်တယ်ကိုယ့်ရဲ့ကြောင့်နဲ့ကိုယ်နဲ့အတူလက်တွဲပြီးတော့အောင်မြင်မှုကိုအတူတကွရရှိနိုင်တဲ့ကန္တရာမျိုးရှိပါအဲ့တော့ကျာလာပရိသသမီးတွေရဲ့အခြေအနေအောင်းနဲ့ပတ်သက်ရင်ကန္တရာကောင်းတယ်စိတ်ချမ်းသာပျော်ရွှင်ရမယ့်ကန္တရာမျိုးရှိတယ်အဲ့တော့ကျာလာပရိသသမီးတွေအတွက်အဓိကပြောချင်တာကတော့နော်နောက်ဆုံးအချိန်နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်အထိမျောလင်းချက်တွေမပြတ်စည်းပဲနဲ့ဆက်လက်ပြီးတော့ကြိုးစားအထုတ်သင့်တဲ့အချိန်ကလာဖြစ်ပါလူတွေတွေပြန်ရှင်လာတဲ့နမိတ်ဖြစ်ပါလေပြတ်သွားတဲ့အလုပ်တွေပြတ်သွားတဲ့အကြံစီတွေပြတ်သွားတဲ့စိတ်ကူးစိတ်တန်းတွေပြတ်သွားတဲ့အချိတ်အဆက်တွေပြန်လဲပြီးတော့ဝင်ရောက်လာတတ်ပါလေနော်ဒါကြာလာပရိသသမီးတွေတွေကကျွန်တော်အကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်တဲ့သူကဘာအရောင်လဲဆိုတော့အဝါရောင်နဲ့အနဲ့ရောင်နဲ့ကောင်းပါတယ်ကြာလာပရိသသမီးတွေတဲ့အဝါနဲ့အနဲ့နဲ့ကောင်းတယ်ဒီဒေါ်လာတွေကံတမ်းမဲ့ဒေါ်လာတွေဝါသနာပါရင်9ဆ9ဆ9ဆ5ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုပေါင်ပေါင်းထောပတ်တော့5ချက်ပေါင်ပေါင်းကိုထောပတ်တော့5ချက်တောသူတောင်သားတွေဆိုရင်မုတ်ဖတ်တော့5တုပ်မုတ်ဖတ်တော့5တုပ်ဘာမှမရဘူးဆိုရင်ဗရောင်းညွန့်5ညွန့်နော်အဲ့ဒါကိုဘုရားကိုကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတည်မှာဖြစ်ပါတယ်နော်။တောက်ကြသားသမီးတွေစောင့်နေကြပြီနော်။ကြည့်ကျွန်တော်တောက်ကြသားသမီးတွေအတွက်တဲတော့ချိုးပါမယ်။ပြီးရင်တောက်ကြသားသမီးတွေအတွက်တဲတော့ကအခု9ကပ်ယူနေပါပြီနော်။9ကပ်ပါ4 5 6 9ဒီဟာဖုန်းထဲကနေဘယ်လိုမေးလို့ရလဲတဲ့ဘိုင်ဘာမေးပါနော်။ကဲတောက်ကြသားသမီးတွေရဲ့ကန္တာတာကိုပြောပါမယ်နော်တောက်ကြသားသမီးတွေရဲ့ကန္တာတာဘာကတ်ကြလဲဆိုတော့နံပါတ်1ကဖုံးတော်ကြီးနမိတ်ကြဒါတော့ခရိယံဖုံးတော်ကြီးတစ်ပါးရဲ့တင်္ကြန်နမိတ်ပေါ့နော်ဒီနမိတ်ကကျတော့တဲရော့ကတ်တွေကကျတော့ဂျစ်ပစီတွေအနောက်တိုင်းရင်ကျေးမှုဖြစ်တဲ့အတွက်သူကတော့ဒီတဲရော့ကတ်မှာဆိုရင်အနောက်တိုင်းရင်ကျေးမှုတွေရဲ့လွှမ်းမိုးမှုတွေပါလာပေါ့အဲ့တော့ပြောချင်တာတော့တခြားမဟုတ်ဒီဖုံးကြီးကဘာမသိငါပြောတာဖုံးကြီးဆိုရင်ကွာလေဘာဖုံးကြီးမှဖြစ်ကောင်းတယ်ဗုဒ္ဓဘာသာဖုံးကြီးခရိယံဖုံးကြီးနော်ဖုံးကြီးမှန်သမျှဖာသာကြီးတွေအကုန်ကောင်းတယ်အဲ့တော့အတိပ္ပယကဘာလဲတောက်ကြသားသမီးတွေတွေကန္တာတာဒီအင်မတမကောင်းတယ်ဖုန်းကြီးကပြတဲ့အတွက်တဲ့ပူပင်တော့ကกินမယ်တဲ့ပူပင်တော့ကกินမယ်တဲ့ဟောရေကန်အသင့်ကြာအသင့်ဖြစ်မယ်တဲ့ဟောခုပြီးခတ်ပြီးအစင်းစင်းစားရတတ်တယ်တဲ့အဓိကတော့ဘာသာရေးနဲ့ပတ်သက်တဲ့ရည်ရွယ်ချက်ကြီးမှန်းချက်တွေဆိုရင်အောင်အောင်မြင်မြင်ဖြစ်တတ်တယ်အစင်ပြေပြေဖြစ်တတ်ပါဘာသာရေးနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေဘာသာရေးနဲ့ပတ်သက်တဲ့ကြီးမှန်းချက်တွေဆိုရင်သူတူကြကြအစင်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေဖြစ်တတ်တယ်အဲ့တော့တောက်ကြသားသမီးတွေကအလှလုံးမယ်လို့စိတ်ကူးတာရင်လှူနိုင်တာပေါ့နော်ဖျားဘူးသွားမယ်လို့ရည်ရွယ်ထားရင်ဖျားဘူးခီးတွေပါလေသွားရတတ်တယ်မိသားစုထဲမှာကိုကအလှူတန်းနဲ့ရုပ်ရည်မမျှော်လင့်မနဲ့လှူရတတ်တယ်အကိုရင်ကိုဘာသာရေးနဲ့ပတ်သက်တဲ့ဖုံးတော်ကြီးတွေဘာသာရေးနဲ့ပတ်သက်တဲ့ဖျားပုံတော်တို့ဖျားဆင်းတို့တို့အဲ့လိုမျိုးတွေရောက်ရှိလာတတ်တယ်ကြွလာတတ်တယ်အဲ့လိုမျိုးကြွလာပြီဆိုရင်လည်းလက်ခမောင်းသာကတ်ပြီးတော့တဲ့နော်လက်ခမောင်းကတ်တယ်ဆိုတော့ငါတော့ကန္တာတာကောင်းပြီလို့အဲ့လိုမျိုးသတ်မှတ်ပြီးတော့အဲ့တော့ကျွန်တော်တို့မိတ်ဆွေတောက်ကြသားသမီးတွေအတွက်ကန္တာတာအင်မတန်ကောင်းတယ်လို့ကိုယ့်ကိုယုံကြည်ပါနော်ရေကန်အသင့်ကြာအသင့်ဖြစ်တတ်တယ်ကိုယ့်ရဲ့စိုးစားမှုတွေကိုယ့်ရဲ့မျှော်လင့်ချက်တွေကိုယ့်ရဲ့မျှော်မှန်းချက်တွေဒီခက်ခက်ခက်ခဲမဟုတ်ဘဲနဲ့တဲ့လွယ်လွယ်ကူကူဖြစ်မြောက်အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါအဲ့တော့ဘလို့လူတွေဒီမှာအကူအညီရတတ်တယ်လဲဆိုရင်လည်းဘာသာရေးနဲ့ပတ်သက်တဲ့ပုံကိုယ်တွေဘာသာရေးလိမ့်လာလိုက်စားလောက်ကင်နေတဲ့ပုံကိုယ်တွေဘာသာရေးသမားတွေတန်ကနေပြီးတော့အကူအညီတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဘုန်းကြီးကိုအိမ်မက်မက်ရင်လည်းကောင်းပါလေနော်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့စွမ်းအချင်းကကြတယ်စွမ်းအချင်းဆိုအကြတဲ့ကြုံချင်းအခက်ခဲကြုံချင်းဖြစ်တတ်ပါ။လူမျိုးရေးနဲ့ပတ်သက်တဲ့ကန္တရာမှာကြတော့သဘောဆိုကမ္ဘာလောကနမိတ်ကမ္ဘာလောကနမိတ်ဒီလူမျိုးကြားဘာသာကြားနိုင်ငံကြားတွေမှာနိုင်ငံကြားတွေအကျိုးပေးတတ်ပါ။တောက်ကြသားသမီးတွေအတွက်လူမျိုးကြားအကျိုးပေးတဲ့လူမျိုးကြားအကျိုးပေးတတ်နိုင်ငံသားတွေအကျိုးပေးတတ်တယ်။ဘာသာကြားနဲ့ပတ်သက်တဲ့ပုံစံတွေနဲ့ဆက်သွယ်ချိတ်တက်ပြီးလုပ်ကံရတဲ့အလုပ်တွေမှာသူတို့ကြကြသတင်းကောင်းကြားရခြင်းအောင်မြင်မှုရခြင်းတွေကြုံရတတ်ပါတယ်။ငွေချင်းနဲ့ပတ်သက်တဲ့ကန္တာမှာကြတော့ဖုန်းကြီးကတ်လိုပဲရွှေကလပ်ကိုတည်ဆောင်လာတဲ့နမိတ်တဲ့အင်မတန်ကောင်းတာပေါ့။အဲတော့ဘာသာရေးနဲ့ပတ်သက်တဲ့ကန္တာအဲ sorry ငွေချင်းနဲ့ပတ်သက်တဲ့ကန္တာဆိုရင်အင်မတန်ကောင်းတယ်။ငွေချင်းကန္တာကောင်းခြင်းငွေချင်းနဲ့ပတ်သက်တဲ့ပူပန်သောကတွေကင်းတယ်။အကိုလိုချင်နေတဲ့ငွေတွေလွယ်လွယ်ကူကူရတတ်တယ်။ကိုရှာပွေနေတဲ့ငွေတွေလွယ်လွယ်ကူကူရတတ်တယ်။ငွေချင်းနဲ့ပတ်သက်တဲ့ကန္တာဒီအင်မတန်ကံကောင်းတဲ့အချိန်ကာလဖြစ်ပါတယ်တဲ့။နောက်တော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့ justice ဆိုတာခွဲစိတ်ရတာမျိုးတွေကြုံရတတ်တယ်။သို့တော့အောင်မြင်မှုရမယ့်အခြေအနေမျိုးရှိတယ်။အဲ့တော့ကျွန်တော်တို့မိတ်ဆွေတောက်ကြသားသမီးတွေထဲမှာအဖုတွေအကြိုက်တွေအနာတွေရောဂါတွေစိတ်ဝင်စိတ်ကနေတက်ပြီးတော့ခွဲဖို့စိတ်ဖို့အစီအစဉ်ရှိတဲ့တောက်ကြသားသမီးတွေဆိုရင်ရရတာလို့ကနော်အောင်မြင်မှုရတတ်တယ်ကျမ်းမာသွားတတ်တယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့နမိတ်ပြင်သားနဲ့ပတ်သက်တဲ့နမိတ်မှာကြတော့မှော်စရာကတ်ကြတယ်မှော်ဝိဇ္ဇာကတ်ကြတယ်။အဲ့တော့အဓိကတော့ဒီမှော်ဝိဇ္ဇာဒီပြင်သားနဲ့ပတ်သက်တဲ့နမိတ်ဖြစ်တဲ့ infinity ကိုခေါင်းပေါ်မှာရောက်နေတဲ့သင်္ကြန်နမိတ်ဖြစ်တယ်ဒီနမိတ်ကအင်မတန်မှကောင်းသောနမိတ်ဖြစ်တယ်ဒါကြောင့်မလို့အဲကြောင်းတက်တဲ့ကိစ္စစောင်းမွဲဖြစ်သူတဲ့ကိစ္စအဲ့ဒါတွေအောင်မြင်မှုရတတ်ပါလေ။နောက်တောက်ကြသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့နမိတ်တဲ့ခွဲပလား9လုံးနဲ့ခွဲပလား9လုံးနမိတ်ကြတယ်တဲ့ခွဲပလား9လုံးနမိတ်ကကြတော့
နော်အာလိုချင်တာတွေများနေတတ်တယ်နော်အဲ့တော့ညနာတွေကလည်းပွင့်စမ်းတွေကလည်းပွင့်အဲကိုယ်လာကြိုက်တဲ့လူစိတ်ဝင်စားတဲ့လူတွေကလည်းများနောက်ပြီးတော့ကိုယ်လာကြိုက်တဲ့လူတွေကလည်းအရေးချင်းတွေရောအရေးသွေးတွေပါပစ္စည်းဥစ္စာတွေပါမတိတ်မရိတ်နေသတော့ဟိုလူကိုရွေးရကောင်းတော့ဒီလူကိုရွေးရကောင်းတော့နဲ့ဘာလို့မှမရွေးပြတာမျိုးတွေဖြစ်သွားတတ်တယ်တဲ့အဲ့တော့ကျွန်တော်တို့ကမိတ်ဆွေတွေမှာတောက်ကြသားသမီးအပြိုလူပြိုတွေထဲမှာဆိုရင်တော့တယောက်ယောက်ကိုဖုတ်ကက်လုပ်ပြီးတော့ရွေးချယ်ပါတဲ့အင်မတန်မှကောင်းပါတယ်တဲ့ယောက်ျားလေးဆိုရင်လည်းအတူတူပါပဲမိန်းကလေးဆိုလည်းအတူတူပါပဲအိမ်တော်တွေတွေမှာကြတော့ဘာဖြစ်တတ်လဲဆိုတော့အိမ်တော်တွေတွေမှာကြတော့ကိုယ့်ရဲ့ဇနီးမယားတို့ကိုယ့်ရဲ့လင်ယောက်ျားဖြစ်သူကကိုယ်တော်လည်းလိုချင်ဒီတော်လည်းလိုချင်နော်အဲ့လိုမျိုးလေးတွေပေါ့လိုချင်သိလိုချင်မှုလေးတွေများတယ်များတော့ကိုယ်ကနေပြီးတော့ဖြည့်သိပေးဖို့ကြိုးစားရင်းနဲ့အဲအခက်အခဲလေးတွေအဖို့တစ်ကလေးတွေဖြစ်တတ်တယ်အဲ့ဒါလေးတွေတော့သတိထားပါနော်အခြေရေကတော့ကန်တာတာကောင်းတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်ကန်တာတာကောင်းအဲ့တော့တောက်ကြသားသမီးတို့စိုးမိုးနေတဲ့ကန်တာတာကိုပြန်ပြောမယ်ပုံကြီးကကြားတယ်ရေကန်နဲ့ကြာတဲ့တဲ့တကားကိုမှတ်တာပါလက်ညှိုးညွန်ရာရေဖြစ်တတ်တယ်ဘဝင်တော့ကငငနဲ့အစဉ်ပြေတတ်တယ်။ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့ကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။ဖရာဘုကြီးတွေပါရေးသွားတတ်တယ်။ဖရာတဲ့ချင်းကြောင်းတောက်ချင်းစားတဲ့ကိစ္စတွေမှာအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အပြာရောင်ရယ်အနီရောင်ရယ်ကောင်းပါ။အဲ့တော့ထီထောတာတို့၊ကံသမဲတော်တာတွေဝါသနာပါတဲ့တောက်ကြသားသမီးတွေဆိုရင်6အစား1စုံတို့1စား6စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။ရသော်ပြားချင်းကတော့မြတ်ကြီးကိုဖုံးသီးစိတ်9စိတ်။ဖုံးသီးစိတ်9စိတ်။နောက်တီဟိုစိတ်အဲ့နဂူရီရတခုပါနော်အုံးသီးသိပ်9စိတ်သို့မဟုတ်တီဟိုစိတ်အဲ့နဂူရီရတခုကိုကတ်လူပူတော့ပြီးတော့ဆူတောင်းပါတောက်ကြသားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတာတာအညာကိုက်တွေပြေပြောက်ပြီးတော့အဲကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အေးတဲ့ကဲငါတို့ရဲ့ရဲဘော်ရဲဘက်အချစ်ဆုံးစနေသားသမီးတွေအတွက်တဲတော့ချိုးလိုက်ပါပြီနော်ပြင်တဲတော့က9ကတ်ချပါတယ်3 4 5 6 9ဟာဘေရင်ဇာကဘေရင်ဇာရဲ့ဗဇက်ကလုံးဝဗဇက်စီးနေပြီနော်ဘေရင်ဇာရဲ့ဗဇက်ကဘလို့ဗလက်စီးဗဇက်စီးလဲသိလားကျွန်တော်စနေသားသမီးတွေကငါရဲ့အချစ်ဆုံးစနေသားသမီးတွေကရဲဘော်ရဲဘက်စနေသားသမီးတွေကချစ်တယ်ဘာညာလျှောက်ပြောတာလေစနေသားသမီးအချစ်နဲ့ချစ်တယ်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 နဲ့လုံးဝဗဇက်ဖျားကမချဘဲနဲ့ပြောတာဘာကကြရမှာလို့စနေသားသမီးတွေအတွက်ပထမဆုံးကြလာတဲ့တေရော့နမိတ်ကတလက်ပါနမိတ်ဟာလုံးဝတိုက်ဆိုင်တယ်နော်ဟာဗဇက်ကဗဇက်ကပြောတာလုံးဝတိုက်ဆိုင်တယ်တလားပါ love lov loveအလိုဝီလာဆိုချစ်ချင်းတရားပဲဒါအာဒန်နဲ့အေဝါနဲ့ဒါအကောင်းကြီးပေးတဲ့နမိတ်ပေါ့နော်အာဒန်နဲ့အေဝါနဲ့နမိတ်ဟိုအလိုဝီလာတဲ့နော် the love ချစ်သူနှစ်ဦးဆိုတဲ့ပြတော်နမိတ်ဖြစ်ပါတယ်နောက်စနေသားသမီးတွေရဲ့ကန်စာတာဒီအင်မတန်မှကောင်းတယ်ဘလို့ကောင်းတာလဲချစ်ချင်းမေတ္တာတရားတွေနဲ့ကောင်းတာချစ်ချင်းမေတ္တာတရားတွေနဲ့ကောင်းတာအဲ့တော့အလုပ်တွေအဆင်ပြေမယ်အလုပ်တွေကံကောင်းမယ်အောင်မြင်မယ်ဘလို့အောင်မြင်မှာလဲလုံးဝဗျာအရန်ကိုစိတ်ချမ်းသာတရားကောင်းတဲ့အနေထားမျိုးနဲ့အောင်မြင်မဲ့ကန်စာတာမျိုးရှိအလုပ်မှာကိုချစ်တဲ့လူတွေနဲ့လက်တွဲပြီးတော့အောင်မြင်ခြင်းဖြစ်မယ်နမိတ်ဖြစ်ပါအဲ့တော့ကိုချစ်တဲ့လူတွေနဲ့ကိုချစ်တဲ့လူတွေဟာအလုပ်ထဲမှာကိုချီကိုပြန်လဲပြီးတော့ရောက်ရှိလာတတ်တယ်။ကိုချစ်တဲ့လူတွေနဲ့အတူတကွတွဲပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အထက်လူကြီးတွေဆရာသမားတွေနော်အထက်လူကြီးတို့ဆရာသမားတို့အကြီးအကဲတွေရဲ့ကူညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာစနေသားသမီးတွေဟာကံကောင်းယုံမြမကနော်အလုပ်မှာကံတာတာကောင်းယုံမြမကနော်ချစ်ချစ်ခင်ခင်နဲ့ကျင်းကျင်းနာနာနဲ့ပျော်ပျော်ရွှင်ရွှင်နဲ့လှုပ်ကြိုင်ပြီးတော့တဲ့အောင်မြင်မှုရမယ့်ကံတာတာမျိုးရှိတယ်တဲ့။နော်ကိုပါလှုပ်ခြင်းလဲအလုပ်ထဲမှာအကူညီကောင်းတွေလည်းရတတ်တယ်ဖြည့်သိပေးမဲ့လူတွေလည်းရတတ်တယ်အဲ့တော့ခြုံငုံပြောရမယ်ဆိုရင်တော့အပြိုကြီးလူပြိုကြီးစနေသားသမီးတွေဆိုရင်အလုပ်ထဲကချစ်သူနဲ့ပူဇာဆောင်ရတတ်တယ်တဲ့ဒီမှာတလပါတဲ့အလုပ်ထဲမှာနော်ပူဇာဆောင်ရတတ်တယ်အဲ့တော့အလုပ်ထဲမှာကိုယ်ကွက်တီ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 လုံနေတာဘာလို့ရှိလဲအဲနည်းနည်းရှိုးလိုက်အပြိုကြီးတွေအပြိုကြီးလူပြိုကြီးတွေနော်နည်းနည်းရှိုးလိုက်အလုပ်ထဲမှာပဲအဲအပြိုကြီးလူပြိုကြီးတွေဒီတစ်ပတ်ဒီတစ်ပတ်ကြတဲ့တဲတော်နမိတ်ရဆိုရင်အပြင်မှာလိုက်မရှာနဲ့နော်အလုပ်ထဲမှာပဲအလုပ်ထဲမှာကိုယ်ကွက်တီကွက်တီလုံနေတဲ့လူဘာလို့ရှိလဲကိုယ်ရှိုးနေတဲ့လူဘာလို့ရှိလဲကိုယ်စိတ်ဝင်စားနေတဲ့လူတွေဘာလို့ရှိလဲစနေသားသမီးတွေအတွက်ကကံကြမှာပဲလုံးဝတလားပဲ Hello we love ချစ်ချင်းတရားနဲ့လွှမ်းမိုးနေတဲ့နမိတ်ဖြစ်ပါဘယ်တင်စရာလုံးဝကွက်တိပဲနော်ခုနကတစ်ချိန်လုံးပြောတာစနေသားသမီးတွေကိုချစ်တယ်စနေချစ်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 ပြောနေတော့ရှိသေးတယ်တဲတော်နမိတ်ကြီးက Hello we love ဆိုလာပါဆိုတာချစ်သူနှုတ်ကတိကြဟာမင်္ဂလာရှိတာဗောစနေသားသမီးတွေအတွက်နောက်နှစ်ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကကြတော့လေ Hamid ကကြတယ် Hamid ဆိုတာကံသာတာကောင်းတယ် Hamid ဒီမိအိမ်ကိုကင်ထားတဲ့နမိတ်မိအိမ်ဆိုတော့ဆွေမျိုးသားချင်းတွေကကိုယ်ပြန်ပြီးတော့လမ်းပြခြင်းကုညီခြင်းကြာတယ်။ဟာငွေကြီးနဲ့လူမှုရေးနဲ့ပတ်သက်တဲ့နမိတ်ကတော့နည်းနည်းလေးညံ့တတ်တယ်ပေါ့နော်။သူကဓာတ်ကိုလည်းနမိတ်ဓာတ်ကိုလည်းနမိတ်တော့လူမှုရေးအတိုင်းခံလေးတွေကျုံတတ်တယ်လူမှုရေးနဲ့ပတ်သက်ပြီးတော့အနောက်ချက်ကလေးတွေကျုံတတ်တယ်အစင်မပြေမှုလေးတွေဖြစ်တတ်တယ်။ကိုယ်ရမ်းခင်ပြီးတော့ကိုယ်ပြန်မခင်တာတို့ကိုယ်ရမ်းအဲတွေ့ကိုယ်ရမ်းသူ့ဘောကောင်းပြီးတော့ကိုယ်ပြန်မကောင်းတာတို့အဲ့လိုမျိုးတွေဖြစ်တတ်တယ်။နံပါတ်လေးကတော့စနေသားသမီးတွေရဲ့ငွေကြီးနဲ့ပတ်သက်တဲ့ကံတာတာတဲ့ငွေကြီးနဲ့ပတ်သက်တဲ့ကံတာတာကတော့ခေါပလာ၄လုံးတဲ့နမိတ်ကြတယ်ခေါပလာ၄လုံးနမိတ်ကဘာလို့ညုံပြလာလဲဆိုတော့မလို့ချင်တာတော့ရလားကွမလို့ကျင်တော့လို့တစ်ပင်အောင်မှာသွားပြီးတော့ငုတ်တုတ်ထိုင်နေတာတော့မှဒီမှာတိမ်တိုက်တဲ့ကနေပြီးတော့ခွဲပလားတွေနဲ့ငွေကြီးတွေနဲ့အောင်မြင်ခြင်းတွေကိုလာပြီးတော့ပို့ပေးတဲ့ကံကြမ္မာနမိတ်ကြတာပေါ့နော်ဒ
တော့စနေသားသမီးတွေကဒီကလာမှာငွေကြေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်မလို့ကျင်တာတော့ရမယ်ကံတရာမျိုးရှိတယ်ကျမကြီးနဲ့ပတ်သက်ရင်တော့တခြားထွေထွေတူတူယောဂါမဖြစ်ဘူးတဲ့စိတ်ယောဂါဖြစ်တတ်တယ်တဲ့စိတ်ကြတဲ့ယောဂါတို့အိတ်မပြောတဲ့ယောဂါတို့စက်တကြကြတဲ့ယောဂါတို့အဲ့ဒါမျိုးတွေဖြစ်တတ်တယ်အလုတ်ကိုစိတ်ဝင်စားတဲ့ယောဂါမျိုးတွေဖြစ်တတ်တယ်အိမ်တော်ကိုစိတ်ဝင်စားတဲ့ယောဂါဖြစ်တတ်တယ်လင်းစိတ်သားစိတ်ကုန်ကန်းတဲ့ယောဂါမျိုးတွေဖြစ်တတ်တယ်အာမနာတန်ပြောရရင်စနေသားသမီးတွေဟာအိမ်တော်ရေးကိုစိတ်ကုန်တာတို့အဲ့အလိုလိုနေနဲ့စိတ်တွေကုန်နေပြီးတော့အဲ့လိုမျိုးတွေဖြစ်တယ်အဲ့လိုယောဂါလို့ပြောကြနေတာပေါ့နော်ကျမ်းမာရေးထဲမှာပါတယ်အဲ့ဒါ။ဟောပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေစောင့်ဝတ်ပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားကံကောင်းခြင်းထူးထူးခြားခြားအောင်မြင်ခြင်းတွေကြုံရတတ်တယ်။နောက်ကိုယ့်ရဲ့တငယ်ချင်းတွေနဲ့အတူတကွာသင်တန်းတရားတတ်တယ်။တငယ်ချင်းတွေနဲ့အတူတူတကွာအောင်မြင်မှုရတတ်တယ်။နောက်အခြေအနေနောက်ရင်းနဲ့ပတ်သက်တဲ့နိမိတ်မှာကျတော့ကင်းသွားဘယင်နိမိတ်ကြတာပေါ့။ဘယင်နိမိတ်ဒီကံတရာကောင်းခြင်းပဲ။အဲ့တော့အခြေအနေကံတရာကောင်းတယ်အိမ်တော်ရေးနဲ့ပတ်သက်တဲ့ကံတရာကောင်းတယ်။တော့စိတ်ချမ်းသာပြောချင်ရမယ်ကံတရာမျိုးရှိတယ်။အဲ့တော့စနေသားသမီးတွေကိုချုပ်ပြီးတော့ပြောချင်တာကဘာလဲဆိုတော့ LOV love ဆိုတာချစ်ချင်းတရားတွေကိုညွှန်ပြတဲ့တရားတော်နမိတ်ဖြစ်တဲ့အတွက်ချစ်ချင်းတရားကဘာနဲ့ပတ်သက်လဲ။ချစ်ချင်းတရားသည်ပျော်ရွှင်မှုနဲ့ပတ်သက်တယ်။နော်ချစ်ချင်းတရားသည်ပျော်ရွှင်မှုနဲ့ပတ်သက်တယ်။ချစ်ချင်းတရားကပျော်ရွှင်မှုနဲ့ပတ်သက်တဲ့အတွက်စနေသားသမီးတွေကဒီကာလမှာပျော်ပျော်ရွှင်ရွှင်နဲ့ဘဝကိုဖြတ်သန်းသင့်တဲ့အချိန်ကာလဖြစ်ပါတယ်။ပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းသင့်တဲ့အချိန်ကာလဖြစ်တယ်။အဲစိတ်မညစ်နဲ့စိတ်ဓာတ်မကြနဲ့လင်းသိသားသိတွေမကုန်နဲ့စိတ်ဝါရီကိုစိတ်မကုန်နဲ့အလုတ်ကိုစိတ်မကုန်နဲ့အဲပျော်ရွှင်မှုကိုပြန်ပြီးတော့အသက်ဝင်အောင်လုပ်ပါပျော်ပျော်ရွှင်ရွှင်နဲ့ဘဝကိုဖြတ်သန်းပါအဲ့ဒါဆိုရင်စနေသားသမီးတွေအတွက်ကံတရာပို့ပြီးတော့ကောင်းမှာဖြစ်ပါတယ်ဒါစနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့သူလည်းပဲအဝါရောင်နဲ့အနက်ရောင်နဲ့ကောင်းပါတယ်နော်အနက်ရောင်အဝါရောင်ကောင်းတယ်ဒီတော့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေခွန်ဆ5ဆုံးလို့5ဆာ9ဆုံးလို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်တီကို note မင်း note မင်း note စံပြုတ်စာပြုတ်ထဲမှာ note ထည့်လိုက်ပါနော်အဲ့ဒါလေးကိုကတ်လို့ပူတော်ပြီးတော့ဆူတောင်းပါတနေသားသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံတရာအညံ့ကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်ကဲတနေ့ကလေးစစနေစုံခုနှစ်ရက်သားသမီးအားလုံးအတွက်73ရက်5လ2023ကနေပြီးတော့19ရက်5လ2023ဒီတပတ်တာကာလမှာတွေ့ကြုံရမယ့်ကံတမာဆိုးကောင်းများအတွက်ဒုက္ခကြေပွင့်ကဲတော့နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်အားလုံးမင်္ဂလာညချမ်းလေးဖြစ်ပါစေကောင်းသောနေ့ရက်တွေကြုံတွေ့ရပါစေအခွင့်အရေးခွင့်ကောင်းတွေရရှိကြပါစေနော်အထူးအပြင်အထူးအပြင်မုံတိုင်းတန်ကနေပြီးတော့ကျုံတွေ့ရမယ်မုံတိုင်းကြော်ညာထားတဲ့ရခိုင်ပြည်စကိုင်းတိုင်းမကွေးတိုင်းကမိတ်ဆွေတွေပါနော်ဘေးသောအန်ဒီရတွေကနေပြီးတော့လွတ်မြောက်ကြပါစေလို့အလေးနဲ့ဆုတောင်းမေတ္တာပို့သပေးလိုက်ရပါတယ်နော်မပြတ်စင်သာသတ္တဝါတော်ဘုံကောနဲ့ဝိညာဏတိတိရှိခုနပါများတော်လုံးစုံဘုံဆုံးစတိဖြစ်ဓမ္မဝိနည်းရကိုအမြအကုသို့ပေးဝေလိုဤဒုက္ခသလဤဘုံရကိုအမြအကြရဖြစ်စေသောဝသုံးတည်းမိဘနုတိလာသူရသတိမှုဤစေတော်အားလုံးကြလမြအမြအမြအမြယူရောမူကြဘာကုံတော်သာဓုသာဓုသာဓုအားလုံးကြလမြအမြအမြအမြယူရောမူကြဘာကုံတော်သာဓုသာဓုသာဓုအမြအကြရတဲ့ဖြစ်အားလုံးကိုစင်တော့ကျမ်းမာကြရခြင်းသာကြရဖြစ်ကြပါသည်တော့အန္တရာယ်ခတ်တင်ပေးခတ်တင်ကင်းရပါသည်တော့စိတ်တော်တိုင်းကိုပါလိုရာဆန္ဒပြီးဝနိုင်ကြပါသည်တော့